မင်္ဂလာပါဗျကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အရာလေးကတော့တနေ့မှတစ်ခါဥစား American Visa အတွက် DP program နဲ့ထိုးရတဲ့ဟာလေးဖြစ်တော့เนาะအခုတော့ cancel မဲ့နိုင်ရတဲ့ဟာလေးပေါ့ DP အခုစတင်လို့ရပြီ October 9ရက်နေ့ကစပြီးတင်လို့ရပြီအတွက်ဟောကျွန်တော်ဟောဖြစ်မှာပေါ့ sharing လုပ်တာ sharing လုပ်မှာဖြစ်ပါတယ်ခင်ဗျတစ်ချက်တော့ဝိုင်းပြီးတော့စိတ်ပတ်ဝန်းစားလိုက်ဆိုရင်အာကြည့်ရှုလို့ရရောကြည့်ရှုပြီးတော့ကိုယ်တိုင်နဲ့တင်ကြည့်ဖို့စိတ်ပေါ်ပါဖိတ်ခေါ်ပါလေဗျအဲဘယ်ဘက်တောင်းလေးမှာပေါ့နော်ကျွန်တော်တို့မှာ db program.state.gov ရဲ့လက်ခါကျရင်ဒါဒီဟိုကပေါ်လာပေါ့နော်ဒီမှာပေါ်လာဒီစာမျက်နှာပေါ်လာပေါ့ဗျစာမျက်နှာပေါ်လာတဲ့ခါကျရင်ကျွန်တော်ကဒါ begin entry ဆိုတဲ့ဟာကိုသွားမယ် begin entry သွားမယ်ဒီအနေမှာတို့ပါဒီစကဘွက်ကိုသူရိုက်ခိုင်းတယ်စကဘွက်ကရိုက်ပြလိုက်မယ်ဆိုတော့ဝါပါလဲဆိုတော့8 6 T အကြီးရယ် 9 T အကြီး YAS ဟုတ်ပြီစကလုံးတော့မှန်အောင်ရိုက်ဖို့လိုတယ်နော်တကယ်မရဘူးဆိုရင်နောက်တစ်ခုမှပြောင်းလို့ရတယ်နော်နောက်တစ်ခုမရဘူးဆိုရင်သူဒီမှာသူအတန်ထွက်ခိုင်းလို့ရတယ်နော်ဟုတ်ပြီအဲ့တော့နှိပ်မယ်နှိပ်လိုက်မယ် submit submit ဆိုတော့ပေါ်လာပြီပေါ့ဗျာပေါ်လာပြီနော်ပေါ်လာပြီအဲ့လိုပေါ်လာပြီဆိုဖြစ်သွားဖြစ်လာဖြစ်တဲ့ခါကျရင်ကိုယ့်ရဲ့ဒီ information ပေါ်ပထမတာကိုထည့်မယ်ကျွန်တော်နာမည်ကတော့ဒါကျွန်တော်နာမည်ကိုထည့်မယ်ဒါဒီမှာပေါ့နော်ဒါကျွန်တော်နာမည်ထည့်မယ်နော်ထည့်မယ်ပြီးသွားရင်ဒါမူတဂရီထည့်မယ်။ဒါဒီဟိုမှတ်ပုံထဲမှာရှိရဲ့မူတဂရီကိုထည့်မယ်။ထည့်ပြီးသွားရင်ဒါဘယ်မှာနေတာလဲပေါ့။ဒါကျွန်တော်ရန်ကုန်ပေါ့နော်။ရန်ကုန်မှာနေတာ။နောက်တစ်ခုကဘယ်မှာနိုင်ငံမှာနေတာလဲ။မြန်မာလားဘာမာ။ဘာမာပေါ့နော်။ဒီမှာကြတော့ဒါဒီနေရာကြသူနံပါတ်6နေရာကြတော့သူကဗျာကိုDB လုတ်လို့မရဘူးနိုင်ငံဆိုရင်တော့သူဒီမှာ no quantity နိုင်ငံဥစားပေါ့နော်နေတဲ့နေရာ DB ကျွန်တော်တို့မိုးတဲ့နေရာပေါ့နော် DB လုတ်ဖို့အတွက်ဥစားပေါ့တရားဝင်ရလားနော်အခွင့်အရေးလားပေါ့နော်အခွင့်အရေးမှန်တယ်ဆိုရင် yes ပေါ့ yes ဆိုဘာမှလုပ်စရာမလို့ no ဆိုရင်တော့ကျွန်တော်ဒီမှာကွန်ပျူတာရဲ့နိုင်ငံလားပေါ့နော်ကွန်ပျူတာမဖြစ်တော့ဆိုရင် no ဆိုရင်ဒါမှပြန်ပြီးတော့ကလေးရမှာပြန်ပြီးတော့နိုင်ငံကိုပြန်ရွေးရမှာနော်ဒါကျွန်တော်တို့နိုင်ငံဟိုဖြစ်တဲ့အတွက် yes eligible ဖြစ်တဲ့အတွက်ဒါ yes လို့ပဲရေးရမှာနောက်တစ်ခုကထည့်ရမယ်နောက်တစ်ခုကတက်ပုံတက်ပုံရေးပဲเนาะတက်ပုံတော့သူကျွန်တော်တို့ဟိုအဖြစ်မှာဗျာတက်ပုံစမှာသွားရိုက်လိုက်ပါဒီမှာသွားရိုက်လိုက်ရပါမယ်ဘာမှပြုတ်ဆရာမလို့ဆိုတော့တက်ပုံကိုကျွန်တော်တင်လိုက်မယ်တင်လိုက်ပြီးရပြီเนาะအချိန်ကြာရင်ဒီမှာဒီပေါ်ဆုံးမှာဘာမှမရေးနဲ့ဒီမှာကိုယ့်ရဲ့အင်္ဂလိပ်စာရေးအင်္ဂလိပ်စာရဲ့ဂျန်လိပ်စာရေးဒီမှာရက်ွက်ရေးဒီမှာမြို့နယ်ရေးဒီမှာရန်ကုန်ရေးဒီပါအဟုတ်စာရေးစာရတဲ့နာမည်စာရတဲ့နာမည်ကဘာမှမခက်ဘူးဗျာစာရတဲ့နာမည်က Google ထဲကိုသွားပြီးသွားရင် Google ထဲမှာဟိုဘောကိုနေတဲ့မြို့ရေပေါ့နော် postal code ဆိုတဲ့မှာအဲ့လိုမျိုးရတယ်ဥမာဗျာရန်ဟိုဘောဟိုဘောမန္တလေး postal code ဆိုရင်မန္တလေးအင်္ဂလိပ်လိုရေးမန္တလေး POSD postal code ဆိုတာလို Google ထဲမှာရေးချလိုက်ပြန်သူ့နံပါတ်တွေထွက်လာအောင်အဲအိုက်တာတွေဘာမှဟိုသိပြီးစဉ်းစားကြမလို့နော်ပိုစတာကိုမသိဘူးဆိုရင်တော့မသိဘူးပေါ့နော်နောက်တစ်ခုကနိုင်ငံရေးဟိုဘာမှနေကြတယ်မြန်မာအဲရေးပြီးသွားရင်ဘယ်အခုဘာမှလက်ရှိနေနေတယ်ပေါ့နော်ဒါကိုကဟိုနိုင်ငံခြားမှာအလုပ်လုပ်နေတဲ့လူလားဒါနဲ့ကျွန်တော်လည်းမဟုတ်ဘူးမြန်မာမှာပဲနေတဲ့နောက်တစ်ခုကဒီမှာဖုန်းနံပါတ်ရေးမယ်ဆိုတော့ဖုန်းနံပါတ်ရေးရင်ကျွန်တော်တို့ရှိရနိုင်ငံကုတ်ခံမယ်ဘလော့959ခံရတယ်ပြီးတော့ email addressကာကိုယ့်ရဲ့ email address ပဲရေးမယ်။ဒါကိုယ့်ရဲ့ email address ပဲရေးတယ်။ email address ပဲရေးတယ်။ပြီးသွားရင်ကျွန်တော်ဒီမှာဘာပြောကိုယ့်ရဲ့ဟောပေါ့ပညာရေးချင်းပေါ့နော်။ဘာပေါ့မူလာတန်းလားအထက်တန်းလားအထက်တန်းမအောင်သေးတဲ့လူလားပေါ့နော်။အထက်တန်းဒါအထက်တန်းတက်တဲ့လူလားဒါ vocational ဆိုတော့ဒီဆက်ပါညာပြီးတော့ဒါ university တက်နေပြီးတော့တက်တူတက်ပြီးတော့တက်ကတူမပြီးသေးတဲ့လူလားဒါတက်ကတူပွဲရပြီးတဲ့လူလားဒါတပုနေတဲ့လူဒေါက်တာတွေပါတယ်ပေါ့နော်အဲ့ဒါလေးတွေဟိုဖြစ်တယ်ပေါ့ပြထားတယ်ပေါ့နော်
အာဒီမှာပေါ့ဒါကကုလရှိအာဟိုဟာဖြစ်တာပေါ့ဒါအာဟိုမမိမမိဘသိတော့အန်မဲလေးပေါ့နော်ဒါအကောင်းဆုံးဟာ high school diploma အာဟိုပေါ့ဒါရေးတာကောအကောင်းဆုံး7လက်အောင်ဆိုရင်တော့ဒါ high school degree ရေးတာကောင်းတယ်ဗျာ high school degree university ဒါရေးတာကောင်းတော့နော်အဲ့လေးတော့ရှိရပေါ့โอเคအဲ့ဒါဆိုရင်ဒါပြီးသွားပြီပြီးသွားခါကျရင်ဒါကလေးရှိရောဆက်နောက်ပြတော့ပေါ့အိမ်တော်ရှိရဲ့ကလေးရှိတယ်ဆိုရင်ဒါရှိတယ်ပေါ့နော်ရှိရေးရေးပြီးွားရင် continue တက်တက်တဲ့ခါကျရင်ကျွန်တော်တော့ဆက်နောက်ရိုက်ပြီးွားရဖြစ်တော့ဘလို့ပေါ်လာလဲဆိုတော့ကြာမယ်နော်ဟာဒီမှာလို့ပေါ်ွားဖြစ်လာတယ်ခါကျရင်ဟိုဥစားဘလို့ဖြစ်လာလဲဆိုတော့တစ်ချက်လေးနော်အဲ့ခါကြရင်ဒီမှာသူတက်နေပြီပါလို့သူပြလာလိမ့်မယ်ပြလာတဲ့ခါကြရင်အနေပြီးလိုက်ရင်ဒီ screen ပေါ်လာဒီ screen ပေါ်လာခါအဲ့ဒီ screen ကိုတေချာ screen shot ဖမ်းဖို့လိုတယ်။ဟိုရဖမ်းထားဖို့လိုတယ်။နောက်ဆုံး record တော့ပေါ့ record ရတစ်ခုတည်းမဟုတ်5ခုလောက်လုပ်ခွင့်ရပြီးတခြားဖုန်းနဲ့လည်းရိုက်ထားဖို့လိုတယ်။အဲ့တော့ဒီမှာပါတဲ့နံပါတ်တွေကအရေးကြီးတယ်ပေါ့နော်။နောက်နှစ်ဟိုတကယ်လို့မေးဖောက်တဲ့ခါကြရင်တော့တဲ့ခါကြရင်ဒီဟာကိုပြန်ပြီးတော့ပြန်ရိုက်ထည့်ရမှာဖြစ်တဲ့အတွက်ဒါလို့တော့ဒီချာလီစကွင်ရှော့ဖန်နာဖို့တော့မမေ့ကြနဲ့ပေါ့နော်ဟုတ်အခုလိုကြည်ပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဗျเนาะအကုန်လုံးမှာပြီးတော့အားလုံးဒီဘီကုန်ထိုးသမျှလူပြီးမှာပြီးသူအားလုံးဒီဘီပောက်ပြီးတော့နိုင်ငံသားကိုဘုံကောင်းမွန်တဲ့နေရာရောက်ရှိပါလေသူစုမကောင်းတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ